Hello guys ဒီနေ့မှာတော့ပုံမှန်ထက်လူကြိုက်ပိုများကြတဲ့အော်မိုမက်လေးတွေကနေပြီးတော့တစ်ချက်ပြပေးမယ်ဗျာအားလုံးပဲမြင်လာပါကျွန်တော်ကိုဟိန်းပါ COC မှာဆိုလို့ရှိရင်လူကြိုက်အတော်လေးများကြတဲ့အော်မိုမက်လေးတွေကနေပြီးတော့ညီကိုတို့တစ်ချက်ပြပေးမယ်ဗျာတစ်ဖန်ပိုင်းဆိုလို့ရှိရင်လည်းတင်စာဆိုလို့ hero နဲ့ track အနည်းငယ်ပဲကြံမယ် spare ဆိုလို့ရှိရင်လည်းတင်စာတိတ်မကြံတော့ဘူးဗျ hero ပိုင်းဆိုလို့ရှိရင်လည်း3 hero မှတ်မယ်နောက်ပြီးတော့စကင်ကြည့်ကျင်တဲ့ညီကိုတွေအတွက်လည်းကျွန်တော်တစ်ခါတည်းပြပေးမယ်ဗျစကင်ပိုင်းဆိုလို့ရှိရင်လည်းကင်းနဲ့ဝါနာစကင်တော့များမယ်ဗျပြီးတော့ဒီကောင်ကြတော့အပိအကွီးမှ17ခုထိအောင်ပါမယ်ဘေးရစစ်လည်းရာပြီးသားပါနော်နေချင်းကျင်တဲ့သူတွေအတွက်လည်းအဆင်ပြေမယ်ဂျမ်းကြတော့1100ကျော်တော့ပါမယ်ဗျဒီလိုနေသားမျိုးလေးကပုံမှန်ဆိုလို့ရှိရင်တော့ဈေးမြင့်နိုင်ပေမဲ့အခုတက်လေးကအာနာ18မို့40အတိနဲ့ရမယ်နော်စိတ်ဝင်စားတယ်ဆိုပါကချက်ပေါက်နေတစ်စင်လာရောက်မေးမြန်းလို့ရပါတယ်ဗျ